မင်္ဂလာပါ Daily Worship ကနေပြန်လည်ပြီးတော့မှကျူဆူပါတယ်မနေ့ကကျွန်တော်တို့ပြောသွားခဲ့တယ်လို့ပဲဖျားဆိုတာကဂုံပုတ်တစ်ခုပဲဖြစ်ပါတယ်ပုတ်ကိုတူးဦးကိုကိုကနေပြီးတော့မှပေးအပ်တော့ဘွက်ဂုံပုတ်တစ်ခုခုပဲဖြစ်ပါတယ်မနေ့ကကျွန်တော်တို့လည်းပြောသွားတယ် Hero ဆိုတဲ့စကားလုံးလိုပဲများသောများစွာသော Heroes တွေရှိတယ်လို့ပဲကျွန်တော်လူအမျိုးမျိုးကနေပြီးတော့မှအမျိုးမျိုးကြောင်းကြောင်းကြောင့်ဖျားကိုဖျားဆိုပြီးတော့မှခေါ်ကြတာဖြစ်ပါတယ်အဲ့တော့မနေ့ကကျွန်တော်တို့အချင်းချင်းပြောသွားတာကခရစ်ယာန်တွေယုံကြည်တဲ့ဖခင်ဟာဘယ်လိုမျိုးဖခင်လဲ၊ဘာဖခင်လဲ၊ဘာဖခင်ဆိုတာဘာကိုပြောချင်တာလဲဆိုတော့ဘယ်သူတစုံတယောက်အပေါ်မှာမှမိဝဲတည်ရှိခြင်းမရှိဘဲနဲ့အရာရာတွေရဲ့အစလည်းဖြစ်သောเนาะဒီစัจ java လာမှာရှိသမျှသောအရာခတ်သိမ်းကိုဖန်ဆင်းပြီးတော့မှထိုအရာခတ်သိမ်းကိုသူသည်တည်တံ့ခံရစေသောเนาะထိုတို့ခံရစေဖို့ရန်အတွက်သူရဲ့တကူတော်တွေသူရဲ့ဉာဏ်ပညာတော်သူရဲ့ချစ်ချင်းမေတ္တာတော်တွေနဲ့လောကကြီးကိုဒီနေ့အထိတိုင်အောင်ကျွန်တော်တို့တည်တံ့ခံမြဲစေတဲ့ခိုင်မြဲစေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။နံဝိငင်ပုဂ္ဂိုလ်လို့မနေ့ကပြောပါတယ်။ဒါကြောင့်နံဝိငင်ပုဂ္ဂိုလ်ကိုကျွန်တော်ခရိယန်တွေကဘာဖြစ်လို့ယုတ်တုစင်တုတွေမရှိတာလဲဆိုတော့နံဝိငင်ပုဂ္ဂိုလ်ကိုဘုရားသခင်ကိုယ်တိုင်ကနေပြီးတော့မှဓမ္မဟောင်းမှာမှာခဲ့တယ်။ငါနဲ့ပတ်သက်ပြီးတော့မှယုတ်တုစင်တူမလောက်ရဘူးလို့သူကမှားခဲ့တယ်။အဲ့ဒီခါကျတော့ကျွန်တော်ကနံဝိညာဉ်ပုဂ္ဂိုလ်ကိုကျွန်တော်တို့ကျမ်းစာထဲမှာလည်းပါတယ်ထိုဖျားကိုကိုးကွယ်တဲ့လူကတဲ့နံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရတာဖြစ်ပါတယ်။ဒါကြောင့်မလို့ခရိယန်ရဲ့ကိုးကွယ်ခြင်းကိုနားမလဲတဲ့တခြားသောဘာသာတွေကနေပြီးတော့မှခရိယန်တွေဟာမမြင်ရတဲ့ဖျားကိုဘလို့နဲ့ကိုးကွယ်မှလည်းရှိမရှိဘလို့သိတာလဲဆိုပြီးတော့မှကျွန်တော်တို့ကမျိုးမျိုးနဲ့ပြောကြတယ်ဒီနေ့ခရိယန်တွေကိုးကွယ်တဲ့ဖျားဟာသစ္စာနဲ့နံဝိညာဉ်နဲ့အတွင်းစိတ်နှလုံးနဲ့ကိုးကွယ်ထီတွေ့ခံစားရတဲ့ဖယားရှင်ဖြစ်ပါတယ်ဆိုတာကိုထပ်လောင်းပြီးတော့မှဒီနေ့မှဆက်ကျင်ပါတယ်အဲ့တော့ဒီနေ့ကတော့ကျွန်တော်တို့နောက်ဆုံးလည်းဖြစ်လာတဲ့အခါမှာမနေ့ကကျွန်တော်တို့မှပါမိတဲ့ God is a loving being ဖယားရှင်ကချစ်ခြင်းမေတ္တာပုဂ္ဂိုလ်ဖြစ်တယ် God is love ယောဟန်ဩဝါဒစာပထမစာဆောင်ထဲမှာเนาะခန်းကြီးလေးအပိုင်းငယ်၈ထဲမှာချစ်ခြင်းမေတ္တာမရှိသောသူတွေဖယားသခင်ကိုမသိအကြောင်းမူကားဖယားသခင်သည်ချစ်ခြင်းမေတ္တာဖြစ်တော်မူ၏Whoever does not love does not know God because God is love. So the Payashin at Chichin Mita Shin Pity. But Pilo D. Janzaga, a Yiji the Lizoro, General D. Chekuche Ma, General Kriyanigo, General Yogi Dudigo, Pyobia Chinaga. Generia theology ha, Chichin Mita Bonai, Niwe Mudi Jim Mashido theology, so in General Janzago Pate Kama Nalea and Madame Kabare. No, Janzago de Gelo Chichin Mita.နိုင်အခြေခံသော theology မဟုတ်ဘူးဆိုရင်ဘုရားသခင်အကြောင်းကိုလေ့လာတဲ့အခါမှာချစ်ခြင်းမေတ္တာဖရာဆိုတာကိုယုံကြည်လက်ခံခြင်းမရှိဘဲနဲ့ကျမ်းစာကိုကဘာဦးကျမ်းကနေဗျာဒိတ်ကျမ်းအထိဖတ်တဲ့အခါမှာတစ်ခုနဲ့တစ်ခုဆန့်ကျင်ဖက်ကြတယ်လို့ကျွန်တော်ကအမြဲတမ်းတွေ့ရပါတယ်။အဲ့တော့ချစ်ခြင်းမေတ္တာရှင်လို့ပြောတဲ့အခါမှာတချို့ကြီးကပါကိုဆိုလိုတာလေဆိုတော့ကျွန်တော်အေဒင်ဥယျာဉ်မှာအာဒမ်နဲ့အေဝါကအသီးကိုစားလိုက်တဲ့အခါမှာနော်ဘုရားသခင်ကနေပြီးတော့မှနှင်ထုတ်လိုက်တယ်ပြောတဲ့အခါမှာတချို့လူတွေကခရိယန်ချင်းချင်းကတော့ပြောရတာအဆင်ပြေပေမယ့်တခြားခရိယန်မဟုတ်သောအခြားဘာသာဝင်တွေကဟာမင်းတို့ဖခင်ကတော်တော်ကစည်းကုတ်တဲ့ဖခင်ပဲเนาะအသီးတစ်လုံးလေးစားတာကိုများလူဒီအားလုံးကိုမောင်းထုတ်ရသလားဆိုပြီးတော့မှကျွန်တော်တို့ကိုမေးတယ်အဲ့တော့ကျွန်တော်တို့ကဖခင်ကပြန်လဲမောင်းထုတ်တယ်အသီးလေးစားတာနဲ့เนาะမောင်းလဲထုတ်တယ်ဆိုတော့ချစ်ချင်းမေတ္တာလဲပြောသေးတယ်ဒါအမားလေးတစ်ခုလေးလောက်တာနဲ့ငါတို့ကိုမောင်းထုတ်စအဲ့ချစ်ချင်းမေတ္တာကနားလေရခဲ့တဲ့ချစ်ချင်းမေတ္တာဖြစ်တယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင်ပင်လျင်ဖခင်ကချစ်လဲချစ်တယ်ပြောတယ်ပြီးတော့မှအေဒင်ဥယျာဉ်ကနေလည်းသူတို့ကိုမောင်းထုတ်တယ်ပြောတဲ့အခါမှာကျွန်တော်တို့ကသိပြီးတော့မှကျွန်တော်တို့ theology ကဘယ်လိုပြောမလဲအခြေမကျဘူးပေါ့နော်ဒီသိအစင်မပြေတဲ့ theology ဖြစ်လာတယ်အဲ့ခါကျတော့ကျွန်တော်တို့ကဒါကြောင့်မလို့ဂျမ်းသာကယောဟန်ကနေပြီးတော့ကျွန်တော်တို့ကိုခံယူစီချင်တာဖခင်သခင်ချစ်ချင်းမေတ္တာဖြစ်တယ်အဲ့တော့ကျွန်တော်တို့ကအကုန်လုံးကိုကြည့်တဲ့အခါချစ်ချင်းမေတ္တာရဲ့ရှုထောင့်ကနေကြည့်ရမှာဖြစ်ပါတယ်အဲ့ဒါဆိုရင်အေဒီဥယျာဉ်မှာဘာဖြစ်ခဲ့တာလဲဖျားရှင်ကနေပြီးအာဒမ်နဲ့အေဝါကိုထိုအသီးကိုမစားရကောင်းမကောင်းကိုသိစေတော့အသီးကိုမစားရတဲ့စားတဲ့နေ့မှာသင်တို့သေရမယ်လို့သူကပြောခဲ့တာဖြစ်တယ်အဲ့တော့စားတဲ့နေ့မှာသေရမယ်ဆိုတော့ကကျွန်တော်တို့ကချစ်ချင်းမေတ္တာရှင်ဆိုရင်စားတဲ့နေ့မှာသေရမယ်ဆိုဘာဖြစ်လို့စိုက်တာလဲဆိုတော့တချို့တွေကမေးစရာရှိတယ်ကျွန်တော်ဆွေးနွေးရမှာဆိုအရှိကြီးပဲဒါပေမဲ့ဒီနေ့မှာတော့နည်းနည်းလေးကျွန်တော်ကပြောပြချင်တာပေါ့နော်အဲ့တော့ဘာဖြစ်လို့အဲ့ဒီအသီးကအဲ့မှာရှိတာလဲဆိုဖျားသခင်ကလူကိုဖန်ဆင်းတဲ့အခါမှာသူ့မှာပါလေကိုယ်ပိုင်ရွေးချယ်ခွင့်လွတ်လပ်စွာရွေးချယ်ခွင့် free will လို့ခေါ်တယ်လွတ်လပ်စွာရွေးချယ်ခွင့်ကိုသူကပေးထားတာဖြစ်တယ်အဲ့တော့လွတ်လပ်စွာရွေးချယ်ခွင့်ပဲပေးပြီးတော့မှရွေးချယ်စရာမပေးဘူးဆိုရင်လည်းပဲဒါလည်းပဲလိမ့်လည်မှုတစ်ခုပဲဟုတ်တယ်နော်အဲ့တော့ရွေးချယ်ခွင့်ပေးတယ်ဆိုရင်ရွေးချယ်စရာလည်းရှိမှာဖြစ်မယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီဥယျာဉ်ထဲမှာအသီးတွေအများကြီးထဲမှာအဲ့ဒီအသီးအပင်တပင်ရဲ့အသီးကိုကျွန်တော်တို့ကစားရတယ်ဆိုရင်အဲ့ဒီနေ့မှာသိမယ်တဲ့
Ero tia me suraga piashing anibi, papilu drugu, judin bido ma biota de lezuro, piaga di adam ne iwa uchilu biota rapide. Vajita tia suraga adima generuga, muyensa galoni go, tia chin de yazura, jango lila di da kama, tia chin sura a debiga, quequa jingo a debi yad. Ero piashing adam ne iwa bioni daga, nino uyen ema shi a tia alumu salu yad, ameri a pin a tiguro nino masane, sare nima, tenu ne, naga, a tutu nilu meyaro. Vasa tabawa matu do upshato alimi, a kaja nino dengane. Tutu nilu meyago, atashine, tarawane, theta, tarawan, tutu nilu meyar, ero, theta suraguga, quequa chimpita, quequa yado made, a gulebe generuga, no, any tejinia eating uima chipia dore, a yago, puya nale, buya and a generu, swim you a dime when a generu emma chit eludi, the dore, a kama, below which chit, ruya yo along who, a chaji generu emma matabu, bajon lesoro, a theesure osane, a shinsure osaka, tutu nilu meyalu, chepare, a da piada king are eating uyenema. Adam ne ewa go bioke raga, no, minuanga dampi me lu bioram ho, adi a thima, adi a pin, a thima goga, payana wigwa si do a yashi beat up shepare. The ni api bioam is an alia of yours a mima a pushi the loo, no yegema a eshi la the loo babe. The name me o piada king a manai ne lu biora, no, me o balu piaga pida le lu pian me mesu, general media, a chujizu de mianji shi, that me go mahuda niama, no, told me there's a general go duka bian beat. I lube piada king and a free will beat hard, daddy, lula so yuji. ဖြစ်တယ်ဟုတ်ကြတယ်အဲ့လိုပဲဖရာသခင်ကလည်းပဲလူကိုဖန်ဆင်းတဲ့အခါမှာဖရာကဖရာဖြစ်တဲ့အခါမှာမိကိုယ်ကိုမိတည်ရှိပြီးတော့သူရဲ့ညံတော်တွေဟာအမှန်တမ်းမှမြင့်တဲ့အခါမှာသူရဲ့အကြံစီတွေကိုကျွန်တော်အကုန်လုံးနားမလည်နိုင်ဘူးဒါကြောင့်မလို့ကျွန်တော်ယုံကြည်ခြင်းလို့တာဖြစ်တယ်ဒီပုဂ္ဂိုလ်ကိုယုံနေဆိုရင်သူရဲ့အကြံစီကိုကျွန်တော်ကစိတ်ချဖို့ဖြစ်တယ်အဲ့တော့အေဒီဥယျာ
သားလို့ပြောတယ်အဲ့ဒါကြောင့်မလို့အာဒမ်နဲ့အေဝါကစားပြီးတဲ့အခါမှာဘုရားသခင်ကနောက်ဆုံးမှသူတို့ကနော်အာတရိษံရဲ့တရိษံကိုတောင်မှတတ်ပြီးတော့မှသူ့ရဲ့အည်ခွန်နဲ့သူတို့ကအဝတ်စားတောင်ပေးလိုက်တယ်အဲ့ဒါက तू ကမောင်းထုတ်နေတာမဟုတ်ဘဲနဲ့ဘာဖြစ်သွားလဲဆိုတော့သူတို့ကနှုတ်ဆက်လိုက်တာနှုတ်ဆက်တယ်ဆိုတာကကဲမခွဲချင်မခွဲရတော့မယ်ဘာဆိုမောင်းထုတ်တယ်ဆိုရင် तू ကဘာဖြစ်လဲဆိုတော့ဓာရီချုပ်ပေးစရာမလိုတော့သူတို့လိုအပ်မဲ့အရာတွေကိုဖြည့်ပေးစရာမလိုမောင်းထုတ်တယ်ဆိုတော့ဟေ့အောင်သွားတော့ဒိုးတော့နော်ထွက်တော့ဆိုပြီးတော့ကျွန်တော်မောင်းထုတ်တာအခုကျွန်တော်တို့ရဲ့မိတ်ဆွေတွေနော်ကျွန်တော်တို့ရဲ့ညီကိုတွေအာဆုံးသွားပြီးတဲ့လူတွေနော်သွားနေတဲ့လူတွေခရစ်တော်နဲ့အိပ်ပျော်သွားတဲ့လူတွေကိုကျွန်တော်တို့ကသင်ကြားနေမှာသွားပြသွားနှုတ်ဆက်တယ်လို့ပဲသူရဲ့တန်ဖိုးထားတဲ့အရာတွေကိုကျွန်တော်ပေးခဲ့ပြီးသူတို့ကလိုအပ်တာတွေကအတတ်နိုင်ဆုံးလုပ်ပေးပြီးတော့မှနှုတ်ဆက်တယ်လို့ဖျားရှင်ရလဲပဲအာဒမ်နဲ့အေဝါကိုအေဒီဥယင်ကနေနှုတ်ဆက်သွားလိုက်ရတာဖြစ်တယ်ဘာကြောင့်လဲဆိုတော့အာဒမ်နဲ့အေဝါမှာကမတူသောတဘာဝသူတို့အထဲမှာဝင်လာလို့ဖြစ်ပါတယ်အဲ့ဒီအတီးရဲ့အာနိသင်ကြောင့်ဖြစ်တယ်အဲ့တော့ကျွန်တော်ကဒါတီကိုဘာဖြစ်လို့ပြောပြတယ်လဲဆိုတကယ်လို့ဖရာသခင်ကချက်ချင်းမြတ်တာမဟုတ်ခဲ့ဘူးဆိုရင်ကြိုပြောစရာအကြောင်းလည်းမရှိဘူးနှုတ်ဆက်စရာအကြောင်းလည်းမရှိပါဘူးဒါကြောင့်မလို့ကျွန်တော်ရဲ့ theology ကဖရာသခင်ကချက်ချင်းမြတ်တာဖြစ်တယ်ဆိုတဲ့အရာအပေါ်မှာတိဆောက်ဖို့အင်မတန်မှအရေးကြီးတယ်ခရစ်ယာန်ရဲ့အသက်တာမှာလည်းပဲဖရာသခင်ကချက်ချင်းမြတ်တာဖြစ်တယ်အဲ့တော့ဖရာသည်ချက်ချင်းမြတ်တာဖြစ်တဲ့အတွက်အရာခသိန်းကိုတည်တဲ့ဖရာဖြစ်သူရဲ့အကြံအစီကိုကျွန်တော်တို့ကနေပြီးတော့စိတ်ချလက်ချနဲ့နေဖို့ဖြစ်ပါတယ်เนาะအဲအဲ့ဒါလေးကိုကျွန်တော်ကလည်းဘုရားသခင်ကြီးချက်ချင်းမြတ်တာပုဂ္ဂိုလ်ဖြစ်တယ်လို့ပြောတဲ့အခါမှာเนาะဘုရားသခင်အကြံစီကိုနားမလည်နိုင်ပဲနဲ့ကျွန်တော်တို့ကစောရကတက်ပြီးတော့မဟာဒါဒီပါပြည့်လို့ဖြစ်ဒါဒီပါဖြစ်လို့ဖြစ်ကျွန်တော်တို့နားလည်နိုင်တဲ့ဘုရားမဟုတ်ဘူးဘုရားသခင်အကြံစီဒီဟာတဲ့ကျမ်းစာထဲမှာကျွန်တော်ရဲ့အကြံစီထဲမြင့်တယ်တဲ့ဒါကြောင့်မလို့ကျွန်တော်ရဲ့ theology ဟာဘုရားသခင်ချက်ချင်းမြတ်တာဖြစ်တယ်ဆိုတော့အပေါ်မှာမူတည်တယ်တိဆောက်ထားတယ်ဆိုတော့ကျွန်တော်ကျမ်းစာဖတ်တဲ့အခါမှာအဲ့ဒီ shoot down ကနေဖတ်တဲ့အခါမှာဘုရားရှင်ကအရာရာသူလှုပ်သမျှတွေအားလုံးကအတိတ်ပဲရှိလာလိမ့်မယ်ကျမ်းစာဟာအနှစ်တည်းရှိလာလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဘုရားရှင်ရဲ့ချက်ချင်းမြတ်တာဖြစ်တဲ့သူပြုသမျှတော့အရာများသည်ဘုရားသခင်ရဲ့ချက်ချင်းမြတ်တာကြောင့်ပြုခြင်းဖြစ်ပါတယ်ဒါကြောင့်မလို့ကျမ်းစာကိုနားမလဲတဲ့လူတွေကအမျိုးမျိုးနဲ့ဝေဖန်တိုက်ခိုက်တော့လည်းပဲဘုရားသခင်ရဲ့နောက်ွယ်မှာသူ့ရဲ့မြတ်တာတွေကိုမြင်ပြီးတော့မြတ်တာတွေကိုခံစားပြီးတော့မှကြည့်တဲ့လူတွေအတွက်ကတော့အတိတ်ပဲရှိတဲ့ကျမ်းစာကိုဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီနေ့မှာကျွန်တော်ကဘုရားကဖြစ်တဲ့အကြောင်းတွေကိုဘာလဲဆိုတာတွေကိုမနေ့ကကျွန်တော်ပြောထားတော့ဒီနေ့မှာ who is god then เนาะဘုရားသခင်ကအဲ့ဒါဆိုဘသူလဲဆိုတော့ကျွန်တော်မေးဖို့ဖြစ်တယ်အဲ့တော့ကျမ်းစာထဲမှာကျွန်တော်တို့မနေ့ကဖတ်သွားတဲ့ထွက်မြောက်ကြအခန်းကြီး3အပိုင်းငယ်14ကိုပြန်ပြီးတော့မှဖတ်ကြည့်အောင်။ဘုရားသခင်ကလည်းငါသည်ငါဖြစ်သည်အတိုင်းငါဖြစ်၏ဟု၍၎င်းငါဖြစ်သည်ဟုအမည်ရှိသောသူသည်ငါကိုသင်တို့ရှိရသောစေလွှတ်တော်မူပြီးဟုဣသေလအမျိုးသားတို့အားပြန်ပြောလောဟု၍၎င်းမောရှေအားမိတ်တော်မူ၏။ဒီကျမ်းစာအမှန်တမ်းမှအရေးကြီးတယ်။ယနေ့
tin ye theology ma mhan bu sin khmyar ye atatta ma le be a myan na sait pyat de khryan phet la lein ma theology so phya thakin ko myin de a myin phya thakin ko le la de a no nila ni ma mhan kan bu so yin mhan kan daw a che khan au myin ma shi bu so chun atatta di ha ma dan ma a myan na sait pyat de khryan ni phet la lein ma da chaung mo di de ma ba pyaw le so lo di de ma tarit tha ya ma ga no phya thakin di tin phit se lo de a tai phet daw phya ma hoh bu so da ko number 1 tarit tha si chin ne phya thakin di tin chano phit se lo de a tai phet daw phya ma hoh bu ဖရာသခင်ဒီသူဖြစ်လို့ဒီအတိုင်းဖြစ်တော့ဖရာသခင်ဖြစ်နိုင်တော့ဖရာသခင်ဖြစ်တော့ဖရာသခင်ဖြစ်ပါတယ်အဲ့ဒီအရာကအမှန်တမ်းမှအရေးကြီးတယ်ယနေ့ယုံကြည်သူတွေကနော်ကြည့်တဲ့အခါမှာအော်ဖရာသခင်ကနင်ဖြစ်စေလို့တဲ့အတိုင်းဖြစ်လို့ရတယ်နင်အတွက်ဘလို့ဖြစ်စေခြင်းနဲ့ဘလို့အကုန်လုံးဖြစ်လိမ့်မယ်မဟုတ်ဘူးဖရာသခင်ကသူဖြစ်လို့တဲ့အတိုင်းပဲသူဖြစ်ဖို့လို့ဖြစ်တယ်က
ဖျားတဲ့မြင့်တော်သူတဲ့အလိုလိုနဲ့ဖြစ်သွားတယ်။ဒါကြောင့်မလို့ကျွန်တော်တို့ကဖျားကအထက်မှာကျွန်တော်တို့ကအောက်မှာဖြစ်တယ်။ဖျားရဲ့ဖြစ်လို့တဲ့အတိုင်းပဲကျွန်တော်တို့ကလက်ခံဝန်ခံဖို့ဖြစ်ပါတယ်ခရိယံအသက်တာဆိုတာ။အဲ့တော့ God is a living being who can be who he wants to be to you. ဖျားသခင်ဒီအသက်ရှင်တော်တရဝအသက်ရှင်တော်ပုဂ္ဂိုလ်ဖြစ်ပြီးသူဖြစ်လို့ဒီအတိုင်းဖြစ် တဲ့အတွက်ဖြစ်နိုင်တော့ဘုရားသခင်ဖြစ်တယ်ဘုရားသခင်ဒီသူဖြစ်လို့ဒီအတိုင်းတင့်အတွက်ဖြစ်နိုင်တော့အသက်ရှိတော့ပုဂ္ဂိုလ်ဖြစ်တယ်ဆိုဖျားခင်ဘယ်သူလဲလို့ပြောရင်နင်ဖြစ်စေလို့တဲ့အတိုင်းဖြစ်နိုင်တဲ့ဘုရားမဟုတ်ပါဘူးသူဖြစ်လို့တဲ့အတိုင်းဖြစ်နိုင်တဲ့ဘုရားရှင်ဖြစ်ပါတယ်အဲ့ဒါကဘာကြောင့်အရေးကြီးတယ်လဲဆိုတော့ခရိယံတော်တော်များများကအဲ့လိုပဲအသက်ရှင်ကြတယ
ဟုတ်ဒီလိုဖြစ်လော့ယေဟောဝါဂျိုင်ရာဖြစ်လော့ဆိုပြီးတော့မှဣသေလလူမျိုးတွေပြောရမှာနော်ဥဆောင်ခဲ့တဲ့ကောင်းဆောင်တွေအာဗြဟံတို့မောရှေတို့ကဥဆောင်ပြီးတော့မောရှေတို့အာဗြဟံတို့ဖခင်သခင်ဒီယေဟောဝါဂျိုင်ရာဖြစ်စေဆိုပြီးတော့မှဖြစ်လာတာမဟုတ်ပါဘူးမိတ်ဆွေနော်ဖခင်သခင်ကအာဗြဟံလိုအပ်တဲ့အချိန်မှာနော်သူရစ်ကောင်လိုအပ်တဲ့ခါမှာရစ်ကောင်ကိုပြင်ဆင်ပေးလိုက်တဲ့ခါမှာအာဗြဟံကတည်းကအော်ဂျေဟောဝါငါရဲ့ဂျေဟောဝါဒီပြင်ဆင်ပေးတော်ဖခင်ထောက်ပံ့ပေးတော်ဖခင်ယေဟောဝါဂျိုင်ရာဆိုပြီးတော့မှသူကနေပြီးတော့မှတမုတ်လာတာဖြစ်တယ်။ဒါပေမဲ့ယနေ့ခရိယန်တွေရဲ့ပြောင်းပြန်ကြတာကပါလဲဆိုတော့ဖခင်ကိုသူတို့ဖြစ်စေလို့တဲ့အတိုင်းဖြစ်စေခြင်းနဲ့ခရိယန်တွေများလာတယ်။ဒါကြောင့်မလို့စိတ်ပြတ်တဲ့ခရိယန်တွေနော်ခရိယန်တွေကိုဝင်လာပြီးတော့နေရင်းချင်းခံပြီးတော့မှသူတို့ရဲ့လိုချင်တဲ့အတိုင်းဖခင်ကမဖြစ်ပေးတဲ့အခါမှာပြန်ပြီးတော့တော်ပြီကွာဆိုတဲ့လူတွေများလာတာ။ဘာကြောင့်ကျွန်တော်တို့ theology ကမှားနေတာ။ဧဝံဂေလိတင်ဆက်တဲ့အခါမှာသင်ဟာနော်ဖခင်ကိုအမိန့်ပေးနိုင်သောပုဂ္ဂိုလ်လို့အဲ့လိုမျိုးသဘောတက်ရောက်အောင်ကျွန်တော်တို့ကသင်ပေးမိတဲ့အခါမှာလူတွေရဲ့ယုံကြည်ခြင်းကမှားသွားတာဖြစ်တယ်။ဒါကြောင့်မို့ဒီနေ့မှာခွန်အားပေးခြင်းတာကငါဖြစ်တဲ့အတိုင်းဖြစ်တဲ့ဖခင်ကသင်ကိုစေလွှတ်တယ်လို့မောရှိလို့ပဲအမတန်မှအရေးကြီးတယ်။ဖခင်သခင်သည်သင်ဖြစ်စေလို့တဲ့အတိုင်းဖြစ်သောဖခင်မဟုတ်ဘဲနဲ့ဖခင်သခင်သည်သူဖြစ်လို့ဒီအတိုင်းဖြစ်သောဖခင်ရှင်ဖြစ်ပါတယ်။ဖခင်ဖြစ်လို့တဲ့အတိုင်းကျွန်တော်ကဝန်ခံတမဟောင်းမှာကျွန်တော်အရန်ကြာပေါင်းမှာဆိုလို့နော်နာမတော်ဒီကိုလေ့လာကြည့်ပါ။ဩထာဝရဘုရားသခင်ငါ၏တိုးထိန်ဖြစ်တော်မူ၏လို့ပြောတဲ့အခါမှာဘုရားသခင်ကိုဘုရားသခင်ငါ၏တိုးထိန်ဖြစ်ပါဆိုပြီးတော့မှဒါဝိမင်းကြီးကပြောခဲ့တာမဟုတ်ပါဘူး။ဖခင်ကသူဖြစ်စေလို့တဲ့အတိုင်းဖြစ်ပေးတာမဟုတ်ဘူး။ဖခင်ဖြစ်နေတာကိုမြင်ပြီးတော့မှတင်စားတာဖြစ်ပါတယ်။ဒါကြောင့်မလို့ဘုရားသခင်သည်သင်ဖြစ်စေလို့တဲ့အတိုင်းဖြစ်တဲ့ဖခင်မဟုတ်ဘူး။သူဖြစ်လို့တဲ့အတိုင်းဖြစ်တော်ဖရာသခင်ဖြစ်တယ်ဒီနေ့ဒီချိန်မှာဖရာသခင်ကနေပြီးတော့မှသင်အပေါ်မှာဘလို့ဖြစ်နေတယ်လဲတော့မသိရပါပဲဒီနေ့ဒီချိန်မှာဖရာသခင်ရဲ့အကြံအစီတွေကိုစိတ်ချပြီးတော့မှအသက်ရှင်နေဖရာသည်သူဖြစ်လို့တဲ့အတိုင်းဖြစ်တော်ဖရာသခင်ဖြစ်တယ်သူသည်ကျွန်တော်တို့ကောင်းတဲ့ဖရာဖြစ်တဲ့အတွက်သူထံကနေကျွန်တော်ကောင်းတာမျှော်လင့်မယ်ဆိုတဲ့ပြီးတော့မှအသက်ရှင်နေဆိုရင်လည်းပဲအစဉ်ပြေတဲ့ဖရာသခင်ဖြစ်တယ်ဒါကြောင့်မလို့ဒီနေ့မှာခွန်အားပေးခြင်းနာကတော့ဖရာသခင်သည်သင်ဖြစ်စေလို့တဲ့အတိုင်းဖြစ်တဲ့ဖရာမဟုတ်ပါဘူးဖရာသခင်သည်သူဖြစ်လို့တဲ့အတိုင်းသင်အတွက်ဖြစ်နိုင်သောဖရာရှင်ဖြစ်ပါတယ်ဒါကြောင့်မလို့ယုံကြည်ခြင်းဆိုတာကလေနော်ဖရာသခင်ကိုကိုကြိုက်ရာခိုင်းဖို့မဟုတ်ပါဘူးအာမင်ဖရာသခင်လုပ်နေသမျှအရာဒီကိုစိတ်ချနိုင်သောအတွင်းစိတ်ဖြစ်တယ်ယုံကြည်ခြင်းဆိုတာတနည်းအားဖြင့်ဖရာသခင်လုပ်သမျှဒီကိုစိတ်ချနိုင်သောခံစားချက်တမျိုးဖြစ်တယ်ယုံကြည်ခြင်းဆိုတာဘယ်လိုပေါ်ပြရမလဲမိတ်ဆွေတို့ဘယ်လိုပေါ်ပြလဲတော့မသိယုံကြည်ခြင်းဆိုတာဘုရားသခင်ယနေ့ပြုတဲ့အရာတွေကိုကျွန်တော်လက်ခံနိုင်တော့တရားဖြစ်တယ်နော်ကျမ်းစာထဲမှာလည်းကျွန်တော်တို့ကယုံကြည်ခြင်းကဘုရားသခင်ကိုခိုင်းဖို့မဟုတ်ဘူးဘုရားသခင်ကိုအမိန့်ပေးဖို့မဟုတ်ဘူးဘုရားသခင်ကိုကျွန်တော်တို့လှုပ်စေလိုတာတွေကို तू ကလှုပ်ပေးဖို့မဟုတ်ပါဘူးကျွန်တော်တို့ကသာလျှင်ဘုရားလှုပ်ခြင်းတဲ့အရာတွေကိုဝန်ခံဖို့ရတဲ့အသက်ရှင်တော်သူတွေဖြစ်ဖို့ရတဲ့အမှန်တမ်းမှာအရေးကြီးတာဖြစ်တယ် Who is God? God is
A living being. Who is God? God is a living being who can be who he wants to be to you, not who you want him to be. Very different. ဘုရားသခင်သည်ဘသူလဲလို့မြေဘုရားသခင်သည်သူဖြစ်လို့ဒီအတိုင်းသင်အတွက်ဖြစ်နိုင်သောဘုရားသခင်ဖြစ်ပါတယ်သင်ဖြစ်စေလို့တဲ့အတိုင်းဖြစ်သောဘုရားမဟုတ်ပါဘူးလူတရဘုရားမဟုတ်ဘူးကျွန်တော်တို့ကဘုရားသခင်အလိုတော်ကိုဝန်ခံဖို့အသက်ရှင်ကြတဲ့သူတွေဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့မှလည်းဘုရားရဲ့အလိုတော်ကိုဝန်ခံခြင်းနဲ့သင်ရဲ့ယုံကြည်ခြင်းကိုဘုရားသခင်ရဲ့အကြံအစီတွေကိုစိတ်ချခြင်းနေရာမှာအသုံးပြုဖို့ရန်အတွက်ခွန်အားပေးခြင်းပါတယ်ဘုရားရှင်ကောင်းကြီးပါစေအာမင်